ကျွန်တော်တို့ရဲ့မြန်မာနိုင်ငံမှာဒန်းတူပြီးညီမျှတဲ့အခွင့်အရေးတွေကိုရရှိဖို့ကြိုးစားကြတဲ့သူတွေအဖွဲ့အစည်းတွေပေါင်းစုံနဲ့ရှိကြပါတယ်။ဒီလိုမျိုးပေါင်းစုံရှိနေကြတဲ့အဖွဲ့အစည်းတွေထဲမှာဘာမာ VGA ဆိုတဲ့အဖွဲ့အစည်းတစ်ခုကကျွန်တော်တို့ generation wave နဲ့အတူတူပါပဲရွှေဝိုင်းအောင်တန်ခါလှူရှာမှုကာလအတွင်းမှာပေါ်ပေါလာခဲ့ပါတယ်။ဒီလိုမျိုးဘာမာ VGA ရဲ့ကြိုးပမ်းမှုကြောင့်မဟုတ်ဘူးမြန်မာနိုင်ငံအတွင်းမှာအတန်ကားတော်တွေအထူးကခံစားခဲ့ရတာတွေအနစ်နာခံဆုံးရှုံးခံခဲ့ရတာတွေဒီဟာတွေကိုကမ္ဘာပြည်သူအများသိရှိခွင့်နဲ့ရရှိခဲ့ရတာအခုလက်ရှိအနေအထားမှာဘာမာ VJ တဲ့ VJ တွေဖြစ်ကြတဲ့ကိုဝင်းမော်နောက်မလလထွေးအစရှိတဲ့သူတွေအများကြီးလဲအချင်းအောင်နေထဲမှာကြန့်ရှိနေသေးတော့ပါထုံနီးတူစွာပဲကျွန်တော်တို့ generation wave 5 member တွေလဲအချင်းအောင်နေထဲမှာကြန့်ရှိနေသေးတော့ပါအခုလိုမျိုးဒီဇင်ဘာလ10ရက်နေ့ကမ္ဘာလူအခွင့်ရေးနေ့မှာဒီလိုမျိုးကြိုးပမ်းခဲ့ကြတဲ့အဖွဲ့အစည်းတွေတည်းကတခုဖြစ်တဲ့ Burma VJ အနေနဲ့ကိုပိုင် website ကိုစတင်ပြီးလွှင့်ထူနိုင်ခဲ့တယ်ဆိုတာအင်မတန်မှကိုဂုဏ်ယူစရာကောင်းတယ်လို့အင်မတန်မှကိုတမိုင်းမှတ်တမ်းတစ်ခုလည်းဖြစ်ခဲ့တာပါကျွန်တော်အနေနဲ့နောက်ဆုံးပြောချင်တာကတော့အချင်းအောင်နေထဲမှာကြန့်ရှိနေသေးကြတဲ့ Burma VJ တွေရော generation wave တွေရော88မျိုးဆက်တွေရောယုံကြည်ချက်ကြောင့်အကျဉ်းချခံရတဲ့နိုင်ငံရေးအကျဉ်းသားတွေအားလုံးကဒီ website ကြီးဖွင့်လှစ်နိုင်တာနဲ့အတူအမြန်ဆုံးလွတ်မြောက်သွားကြဖို့ဆုတောင်းပါရစေခင်ဗျာ